Oke, Bang. ၂၀၁၉-၂၀၁၈ဘဏ္ဍာနှစ်မှာနိုင်ငံသားယင်းနှင်းမြုံနယ်မှုဝါနာကတော့အမေရိကန်ဒေါ်လာအနေနဲ့တန်း900ရွှေနဲ့ဆိုတဲ့သတင်းအကြောင်းပဲဖြစ်ပါတယ်။ပြီးခဲ့တဲ့၂၀၁၉-၂၀၁၈ဘဏ္ဍာနှစ်အတွင်းနိုင်ငံသားယင်းနှင်းမြုံနယ်မှုကတော့ပြီးခဲ့တဲ့နှစ်၂၀၁၆-၂၀၁၉ဘဏ္ဍာနှစ်နဲ့နိုင်ရှင်ကြီးမဲဆိုရင်တော့အမေရိကန်ဒေါ်လာတန်း900ခန့်ရွှေနဲ့သွားပါတယ်ဆ
င်ငံရေးနှိမ့်ညွှန်းနှံမှုကော်မရှင်အနေနဲ့ကတော့နိုင်ငံခြားရေးနှိမ့်ညွှန်းနှံမှုကဏ္ဍကဒီကဏ္ဍပေါ်တော့နိုင်ငံခြားရေးနှိမ့်ညွှန်းနှံမှုကဏ္ဍ6ခုအတွက်လုပ်ငန်း222ခုကိုခွင့်ပြုမိတ်ထုတ်ပေးခဲ့တာဖြစ်ပြီးတော့ရေးနှိမ့်ညွှန်းနှံမှုဒီပမာဏအနေနဲ့ဆိုရင်လည်းအမေရိကန်ဒေါ်လာ 4.8 ဘီလီယံကိုခွင့်ပြုခဲ့တာဖြစ်ပါတယ်။ခွင့်ပြုခဲ့တဲ့ရင်းနှီးမြှုပ်နှံမှုတွေအပြင်ကိုပဲဆောင်ရွက်ဆဲရင်းနှီးမြှုပ်နှံမှုလုပ်ငန်း82ခုကနေလည်းရင်းနှီးမြှုပ်နှံမှုအမေရိကန်ဒေါ်လာ 3.64 ဘီလီယံတိုးမြင့်လာကိုလည်းခွင့်ပြုခဲ့တယ်ဆိုပြီးတော့သိရတယ်။ဒီလိုမျိုးခွင့်ပြုခဲ့တာကြောင့်ပဲပြီးခဲ့တဲ့2017-2018ဘဏ္ဍာနှစ်အတွင်းကနိုင်ငံခြားရင်းနှီးမြှုပ်နှံမှုပမာဏအနေနဲ့ကတော့အမေရိကန်ဒေါ်လာ 5.18 ဘီလီယံအထိကိုပဲရှိတယ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌဦးတောင်ထွန်းကနေပြောကြားလိုက်တာလည်းဖြစ်ပါရဲ့ရှင့်။ဒါနဲ့ပတ်သက်ပြီးတော့လည်းဦးတောင်ထွန်းရဲ့ပြောကြားမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်။2018အလားနှစ်တွင်မှာနိုင်ငံရာယူမှုနဲ့ဘာသာပို့မှုတွေပြည်သူ့နဲ့ဆုံးဖြတ်ခဲ့တဲ့ပုံစံနေရာ22ခုရှိပြီးပြည်သူ့ရင်းနှီးမြှုပ်နှံမှုပမာဏမှာဒေသမှုလာဒေသမှာ2.8ဘီလီယံဖြစ်ပါတယ်။ဆောင်ရွက်ဆဲရင်းနှီးမြှုပ်နှံမှုလုပ်ငန်း82ခုပါဒီလိုနံပါတ်ပမာဏအမေရိကန်ဒေါ်လာ3.64ဘီလီယံတိုးမြင့်ရန်ချောချားပြီးပါတယ်ဖြစ်ပြည့်ရတယ်တို့ဖြစ်ပါရဲ့နိုင်ငံရေးဒီလိုနံပါတ်ပမာဏစုစုပေါင်းအမေရိကန်ဒေါ်လာ5.18ဘီလီယံဖြစ်ကြောင်းတရားတော်2018ဘဏ္ဍာနှစ်အတွင်းမှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုဘဝနာဟာဆိုရင်တော့အမေရိကန်ဒေါ်လာ 5.18 ဘီလီယံပဲရှိခဲ့တာဖြစ်ပြီး2019-2020ဘဏ္ဍာနှစ်ကတော့နိုင်ငံခြားရင်းနှီးမြှုပ်နှံမှုဘဝနာကတော့အမေရိကန်ဒေါ်လာ 6.649 ဘီလီယံထိရှိခဲ့တာကြောင့်အမေရိကန်ဒေါ်လာ1900ခန့်လျော့နည်းသွားတယ်လို့လည်းပြောထားတာပါရင်းနှီးမြှုပ်နှံမှုပမာဏအားဖြင့်ဆိုရင်လျော့နည်းသွားခဲ့တဲ့ဆိုပေမဲ့လည်းရင်းနှီးမြှုပ်နှံမှုပြုတ်လောက်ခဲ့တဲ့နိုင်ငံအစီအတွက်ကတော့2019-2018ဘဏ္ဍာနှစ်အတွင်းမှာ28နိုင်ငံအထိရှိခဲ့တာကြောင့်အရင်ဘဏ္ဍာနှစ်ထက်ကိုပဲနိုင်ငံ3နိုင်ငံအထိတိုးလာခဲ့တာဖြစ်ပြီးရင်းနှီးမြှုပ်နှံတဲ့လုပ်ငန်းအနေနဲ့ကလည်း84ခုအထိတိုးလာခဲ့တာလည်းဖြစ်ပါတယ်ဟုတ်ပါတယ်2019-2018ဘဏ္ဍာနှစ်အတွင်းမှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေကအများဆုံးဖြစ်ခဲ့တယ်ပေါ့နော်စက်မှုကဏ္ဍအတွက်ကတော့ရင်းနှီးမြှုပ်နှံမှုကအများဆုံးဖြစ်ခဲ့တာပါရင်းနှီးမြှုပ်နှံမှုအလုံးရဲ့30.64ရာခိုင်နှုန်းခန့်ရှိကြတာဖြစ်ပြီးတော့အစာဦးတီဒီပေါ့နော်အိမ်ယာအစာဦးတီစောက်ဖွံ့ဖြိုးမှုကဏ္ဍကတော့22.39ရာခိုင်နှုန်းထိရှိကြတာဖြစ်တယ်ဆိုပြီးတော့လည်းသိရှိရတာပါရှင်ဒါနဲ့ပတ်သက်ပြီးတော့လည်းမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌဦးတောင်ထွန်းရဲ့ဆက်လက်ပြီးတော့ပြောကြားထားမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်2019-2018ဘဏ္ဍာနှစ်အတွင်းမှာခွင့်ပြုခဲ့တဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေထဲမှာဆိုရင်တော့တရုတ်နိုင်ငံကိုခွင့်ပြုပေးခဲ့တာဟာအများဆုံးဖြစ်ခဲ့ပြီး Netherlands နိုင်ငံ၊ Japan နိုင်ငံ၊ Korea သမ္မတနိုင်ငံ၊ United Kingdom နိုင်ငံနဲ့ American ပြည်ထောင်စုတို့ကိုတော့အများဆုံးခွင့်ပြုခဲ့ပေးတာဖြစ်တာလို့လည်းမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌဦးတောင်ထွန်းအနေနဲ့ပြောကြားသွားခဲ့သေးတာလည်းဖြစ်ပါတယ်ရှင့်